Come on over if you wanna have a good time. No more playing around, but now's the time to cross the line. Show me what's inside that soul to let you feel mine. Come on, instead our mind and bodies intertwined. You don't need to fall to the call, cause they said so. Long line can be a sign upon Yashiboya, Nini Nishibare, the near Google Ma Shabi down and low Naman near picture up there, maybe a town Namale, or Prama Google there where I'm up Ramani to go, being them a such about ma general handwrite PNG so be Yai Bido, Shayama Pipale, or Allo Yabi and the culture line a kulo. Let bones and the fountain open no kind of bones and museum go to ya my paper or idea nipio, Chide PNG Poleo, Ruby General, I don't view my paper, eh? Number need to go, PicsArt Sure, app go, General, phone out 20 hours to Google Play Store and Apple Store and it down Namare. Phone and video PicsArt app table when I abame, the upon like Nasania Leo, Nayabame, I bound a nebula a culo, Calabaga Yenama, Pala, a quack which you like Bame, you be to Oka option there are 2 low nebame, or 2 layer matapola, a crop go nebame, crop there, maybe such how to go. I say Leo crop through your Palaba. Fabi general sticker, nay, or sticker, nay be in the ma, general such barema, handwrite so below, Yai be shalaiba, or handwrite go Yai be yen, a culo, Kalong kind had a lepons and lady, Twalama pipare, the Yama, Nita pongo, you chair my pipare, Ramimia, the tower pongo pongo, you like Bame. Lepo UAP so no go ရွေးချက်ထားတဲ့ background နဲ့မှာစအောင်ပုံလေးကိုနည်းနည်းချက်ပေးလိုက်ပါမယ်။ပြီးပြီဆိုရင်တော့ဖုန်းထဲမှာစစ်ဖို့အတွက်ကိုအပေါ်ကမြားနေအောင်နှိပ်ပေးလိုက်ရပါမယ်။အဲ့ဒါဆိုရင်တော့သူကဒီမှာ JPG နဲ့နှိပ်စိတ်မှာ PNG နဲ့ save မှာနှစ်မျိုးမိပါတယ်။အကြိုက်ရကိုမိမိရွေးချယ်ပြီးတော့အောက်က save နှိပ်လိုက်ရင်ဒီပုံဟာမိမိရဲ့ဖုန်းရဲ့ gallery ထဲမှာစိတ်ပြီးတော့အခုလိုစာတန်းစိမ့်လေးပေါ်လာပါလိမ့်မယ်။ပြီးပြီဆိုရင်တော့မိမိတို့ဖုန်းထဲကို Kinemaster ထည့်ထားပါမယ်အဲ့တော့ Kinemaster application ကိုလည်း Google Play Store နဲ့ Apple Store ကနေ download နိုင်ပါတယ်အဲ့တော့ Kinemaster ကိုနှိပ်ပြီးဝင်လိုက်ရအောင်ဝင်ပြီးရင်ဒီမှာ new project ထဲကိုထပ်နှိပ်ပြီးဝင်ရမယ်ပြီးလို့ရှိရင်16:9 aspect ratio ရွေးမယ်ပြီးရင် create ကိုနှိပ်လိုက်ရပါမယ်အဲ့တော့ဒီမှာ file နာမည်အဲ့တော့ file project နာမည်ပြီးလို့ရပါသေးတယ်အဲ့တော့ဒီမှာကျွန်တော်တို့ handwrite style ဆိုပြီးတော့ရေးလိုက်ပါမယ်နော် handwrite style ဆိုပြီးတော့ရေးပြီးတော့ကျွန်တော် create ဆိုပြီးနှိပ်လိုက်ပါမယ်ဒါဆိုရင်မိမိတို့ဒီမှာ project ယူမှာသုံးမဲ့ပုံကိုရှားပါမယ်အုပ်စုတစ်ခုရွေးပါမယ်အဲ့အုပ်စုတွေကပုံတစ်ပုံကိုရွေးချယ်ပေးလိုက်ပါမယ်အဲ့တော့ဒီပုံကဒီ Kinemaster ရဲ့ timeline လေးကိုရောက်လာပြီဆိုရင်မိမိတို့ဒီရွေးချယ်ထားတဲ့ background နဲ့ site ပြ16ကြိုကို site ပြဖြစ်အောင်ဒီ pen zoom အုပ်စုကိုနှိပ်မယ် pen zoom အုပ်စုနှိပ်ပြီးတော့အခုလိုချဲ့ပေးလိုက်ပါမယ်ချဲ့ပေးပြီးရင်ထိပ်ဦးပုံနဲ့အဆုံးပုံကျွန်တော် pen zoom မှာပေါ့နော် zoom မှာတူညီအောင်ဆိုပြီးတော့ဟာလာနေရာတိချာချပေးလိုက်မယ်ချပေးပြီးရင် pen zoom မှာညီမျှချင်းနေအောင်နှိပ်ပေးလိုက်ရင်အရှိပုံနဲ့နောက်ပုံကဒီချက်ထားတဲ့အနေထားတိုင်းအစအဆုံးတွေ့မြင်ရမှာဖြစ်ပါတယ်တခါမိမိတို့သွင်းထားတဲ့ဒီဓာတ်ပုံရဲ့ frame မှာ4စက္ကန့်တာပဲရှိတော့ကျွန်တော်10စက္ကန့်စာလောက်ဆွဲဆန့်ပေးလိုက်ပါမယ်အဲ့တော့10စက္ကန့်စာလောက်အထိကို timeline ထဲမှာကျွန်တော်ဖိပြီးတော့အခုလိုဆွဲလိုက်ရင် video clip က10စက္ကန့်စာလောက်ကတော့ရပါပါပြီပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ layer တွေကိုနှိပ်လိုက်မယ်ပြီးရင်ပေါ်လာတဲ့ဒီ text တွေကိုထပ်နှိပ်လိုက်ပါမယ်အဲ့တော့ keyboard ပေါ်လာပါပြီအဲ့တော့ဒီမှာ2023ခုနှစ်မင်္ဂလာနှစ်သက်ဖြစ်ပါစေဆိုပြီးတော့ကျွန်တော်စာတန်းတစ်ခုကိုရိုက်လိုက်ပါမယ်စာတန်းကို select လုပ်ထားရဲ့နဲ့ outline ကိုရွေးလိုက်ပါမယ် outline ရွေးပြီးရင်ဒီမှာကျွန်တော်အပေါ်က clip ကို on ပေးလိုက်ပါမယ် on ပေးလိုက်ရင်ဒီမှာအဘေးကအမဲအောင်အကွက်ကိုနှိပ်လိုက်ရင်အခုလို color box ကြမယ်ကျွန်တော်ခရမ်းအောင်ရွေးလိုက်ပါပြီပြီးရင်စာတန်းကိုအခုလိုကျွန်တော်ချဲ့ပြီးတော့ရင်ကျွန်တော်ဒီ frame ထဲမှာပြည့်လူနေပါပေါ့နော်ကြည့်လို့ကောင်းအောင်ပြည့်လူနေပါချိန်ပြီးတော့ရင်ထားပေးပါမယ်
ပြီးရင်ဒီမှာဒီ another outline အထူပါကိုဒီမှာညှိလို့ရပါတယ်เนาะဒါ indicator ဆွဲရင်ဆွဲသလိုထူပါတယ်ပြီးလို့ရှိရင်ဒီမှာအောက်က shadow ပေါ့เนาะ shadow ကို on လိုက်ပြီးရင်အခုလိုနောက်ကအရိပ်ကလေးပေါ့เนาะဒီမှာချိန်ကြီးပေးနိုင်ပါသေးတယ်စာတန်းကိုပို့ပြီးတော့ရုပ်လုံးကြွစေတာပေါ့เนาะစာတန်းကိုဘယ်လိုပေါ်စေချင်တာလဲ animation ထည့်လို့ရပါတယ်အဲ့ဒီအတွက်ကို in animation အဝင်အတွက်ကိုပေါ့เนาะအဝင်စာတန်းလေးအတွက်ကို animation ထည့်ပါမယ်ဒီမှာ web bright ဆိုတာကိုရွေးပေးမယ်ပြီးအောက်မှာအချိန်ကိုအကြာဆုံးဒီမှာ20စက္ကန့်ကြော်ပေါ့เนาะဒါစာတန်းအရှိပေါ်မူတည်ပြီးတော့အချိန်ကိုဆွဲပြလို့ရတယ်အဲ့တော့ကျွန်တော်ကများအချိန်ဆွဲကျင်တဲ့အတွက်10စက္ကန့်စာလောက်ကိုစာတန်းကိုချဲ့ပြီးဆွဲလိုက်မယ်အချိန်ကိုလည်းပဲ9စက္ကန့်လောက်ထားပေးလိုက်ပါမယ်ဒါဆိုရင်စာတန်းကတဖြည်းဖြည်းချင်းတစ်လုံးချင်းစီပေါ်တဲ့ပုံစံမျိုးဖြစ်သွားပါလိမ့်မယ်မင်္ဂလာနှစ်ဖြစ်ပါစေဆိုတဲ့စာတန်းလေးကတကယ်တော့9စက္ကန့်ပူမှာသူကပြီးဆုံးသွားတယ်တော့ကျွန်တော်အဲ့ဒီအထိပဲစာတန်းကိုထားခြင်းပါတယ်ဒါကြောင့်အဲ့ပုံနဲ့ပိုင်းဖြတ်ဖို့ကိုကတ်ကြီးပုံရွေးပြီး trim right ကိုရွေးလိုက်ရင်ညာဘက်အချမ်းကပြတ်သွားပါလိမ့်မယ်စာတန်းရေးပြီးသွားရင်စာရေးနေတဲ့လက်ပုံကိုထပ်ပေးရပါဦးမယ်အဲ့ဒီအတွက်ကို layer ကိုနှိပ်ပါမယ် layer ထဲမှာထပ်ပေါ်လာတဲ့ media တွေကိုနှိပ်ပါမယ်အဲ့တော့ media ထဲမှာကျွန်တော်တို့ဒီမှာ PicsArt ထဲမှာလက်ပုံကို save ထားတဲ့အတွက် PicsArt ထဲအုပ်စုကိုနှိပ်လိုက်ပါမယ်အဲ့ဒီအုပ်စုတွေကလက်ပုံတစ်ပုံကိုရေးပြီးနှိပ်လိုက်ပါမယ်ဒါဆိုရင်လက်ကဒီလိုရုပ်ပုံပေါ်ဗီဒီယိုပေါ်မှာရောက်ရှိလာပြီဖြစ်ပါတယ်အဲ့တော့အဲ့လက်ပုံကိုကျွန်တော်စာရေးတဲ့2023ခုနှစ်ရေးထားတဲ့ဒီနှစ်ရဲ့ထိတ်ဆလေးမှာဘောပင်လေးကိုနေရာချထားပေးရပါမယ်ပြီးရင်တော့လက်ပုံအလွှာဗီဒီယိုလွှာလေးကို select လုပ်ပြီးတော့တော့ပုံ key frame ကိုနှိပ်ပေးရပါမယ်ဒါဆိုရင်ဒီဘက်ဘေးမှာအပေါင်းအနှုတ်လက္ခဏာလေးနဲ့အကွက်လေးပေါ်လာပါလိမ့်မယ်အဲ့တော့ကျွန်တော်ထိတ်ဆကနေစပြီးတော့အမှတ်လေးမှတ်ပြီးတော့အပေါင်းမှတ်ပေးပါမယ်ပြီးရင်နည်းနည်းလေးတိုးလိုက်ပါမယ်အဲ့တော့ဒီမှာလက်မှာကျွန်တော်ကဏန်းလေးနည်းနည်းပေါ်လာပြီဆိုအဲ့ပေါ်တဲ့အတိုင်းကိုကျွန်တော်တို့fountain pen နဲ့နေရာချပေးမယ်ပြီး key frame plus ဆိုပြီးမှတ်မယ်တခါနောက်နည်းနည်းပြန်တိုးမယ်တိုးပြီးပေါ်လာတဲ့အတိုင်းကိုကျွန်တော်တို့အထက်အောက် key frame လေးနဲ့အမှတ်အသားလုပ်ပြီးတော့ကျွန်တော်သွားပါမယ်အဲ့တော့ key frame ကျွန်တော်နှိပ်လိုက်တိုင်းဒီမှာ any effect ကလေးတွေ video line မှာပေါ်လာပါလိမ့်မယ်เนาะလက်ပုံ video line မှာအဆက်လေးတွေပေါ်လာပါတယ်အဲ့တော့ဒီဘိုင်းကိုတော့စလုံးသွားရလမ်းကြောင်းအတိုင်းကျွန်တော်စိတ်ရှည်နဲ့ရွှေ့မယ်နှိပ်မယ်ရွှေ့မယ်နှိပ်မယ်ရွှေ့မယ်နှိပ်မယ်အဲ့လိုမျိုးသွားပေးရပါမယ်ဒီလိုပုံစံတိုင်းစာတန်းဆုံးတဲ့အထိကို key frame တွေကိုမှတ်သွားပေးရပါမယ်လက်နဲ့စာရေးနဲ့ဗီဒီယိုအလွှာကပုံနေတဲ့အပိုင်းကိုလည်းဖြတ်တောက်ပြီးထားနိုင်ပါတယ်။ခုထဲမှာမီရှူမီပန်းထည့်ဖို့အတွက်ကိုကျတော့ layer ထဲဝင်မယ်ပြီးရင် layer ထဲကပေါ်လာတဲ့ sticker တွေကိုနှိပ်မယ်နှိပ်ပြီးရင်ဒီမှာ sticker မျိုးရှိပါတယ်။အဲ sticker တွေကပုံတွေကိုမိမိတင့်တော်ရာအဆင်ပြေရာပုံများကိုရွေးချယ်ပြီးတော့ထည့်မယ်။နောက်တစ်ခါရွှေ့မယ်ချဲ့မယ်ပုံနေထားလိုက်ပေါ့နော်မိမိတို့အစီအစဉ်တကြတွေမှာထည့်ထားပြီးရင်ကြည့်ကောင်းတဲ့ပုံတစ်ပုံရရှိလာမှာဖြစ်ပါတယ်။ဒီလိုပုံစံနဲ့စာရေးနေဟန်လက်ပုံစံကိုမိမိတို့ရှုစားကြမှာဖြစ်ပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့်ဗီဒီယိုကို like share comment လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်တစ်ခါ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်ထွက်လာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံစည်းကြပါစို့အခုလိုဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နှစ်သက်မှာအားလုံးရှင်လန်းကြပါမင်္ဂလာနှစ်သက်ဖြစ်ပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်